Hello, Ali. Hello, Lily. ก็เด้อมันยาวกะดมิอัจฉะสวะ ခုနှစ်ထွေလုံးတော့ဟိုကတအခုမှတင်တော့လေဟိုနည်းနည်းပဲရတယ်ရှင်ဟုတ်ဟိုတင်ရအောင်ပါဘောနော်အနောက်အပိုင်းနေလဲမပြီးသေးဘူးရှင်ဟုတ်အကတော့အကုန်ခတ်ပါတယ်ဒါမဲ့လေ့ကျင့်ပန်အများကြီးလဲဟိုအသာကြွားလို့ရှိရင်လဲဟိုမခတ်တော့ဘူးဘောနော်ဟိုအခုလဲခုနှစ်ထွေကဆိုဘလူးကားတို့မြောက်ကားတို့အဲ့ဒါတွေလဲပါတယ်ဇော်ကြီးအကားတို့အဲ့ဒါတွေသမီးလေ့ကျင့်တော့ဘောနော်မနေ့ကမနေ့ကကလိုက်တာဒီဘော
အကတိုက်တယ်ဆိုတော့ဟိုခုနှစ်ရွှေအကပေါ့နော်တမင်းတိုက်တယ်ဟိုဒီတမင်းတဲ့ရုပ်ရှင်ဇက်ကားတမင်းနဲ့ဆိုင်ရုပ်ရှင်ဇက်ကားကြီးအတွက်ပေါ့နော်တမင်းနဲ့ဆိုင်ရုပ်ရှင်ဇက်ကားကြီးရတယ်ရုပ်ရှင်ဇက်ကားကြီးဖြစ်သွားတော့အဆအဆလန်တွေရုပ်ရှင်ဇက်ကားကြီးဖြစ်သွားတော့အရန်ပြော်ရတယ်အဲ့ဒါလည်းတမင်းလည်းအကောင်းဆုံးစူးစမ်းသွားမယ်ခုဆိုလည်းအကတွေဆိုလည်းလိကျင့်နေပြီပေါ့နော်ဒိုင်လော့တွေလည်းဖတ်နေပါပြီအဲ့ဒါတမင်းအကောင်းဆုံးစူးစမ်းသွားမှာပါတမင်းကိုလည်းဝေဖန်ပေးကြပါဂျန်ပြူပေးကြပါအပေးကြပါလို့လည်းပြောချင်ပါရှင်ခုမတင်တော့လေဟုတ်နည်းနည်းပဲရသေးရှင်ဟုတ်ဟိုတင်ရအောင်မှာပေါ့နော်အနောက်အပိုင်းနေလည်းမပြီးသေးဘူးရှင်ဟုတ်အကတော့အကုန်ခတ်ပါတယ်ဒါမဲ့လေ့ကျင့်ပန်းအများရင်လည်းဟိုအตาကြွားလို့ရှိရင်လည်းဟိုမခတ်တော့ဘူးပေါ့နော်ဟိုအခုလည်းခုနှစ်ထွေကဆိုဘလူးကားတို့မြောက်ကားတို့အဲ့ဒါတွေလည်းပါတယ်ဇော်ကြီးအကတော့အဲ့ဒါတွေသမီးလေ့ကျင့်တယ်ပေါ့နော်မနေ့ကကားလိုက်တာဒီဘောင်းတော့နားပါတယ်ဟုတ်ကားချီတောင်လေ့ကျင့်လာတယ်အဲ့ဒါတွေကအရင်ကလည်းကြည့်ပြီးတော့အဟောဟွာဆရာဟိုတည်တန့်ရှင်မိုးတောက်ကျေပေါ့နော်သူကဟိုတမြုပ်လေးကျင့်ပေးရဲ့နည်းနည်းပပတော့တင့်မိပါရှင်ဟုတ်ကဲ့ဟာဘယ်ကတည်းကဘယ်ကအကြိုက်ဆုံးဖြစ်နေလဲအခုမြတ်မြတ်အရင်လွယ်ရလေအလိုလေးဟာတဲ့ဟာမညာမြောက်ကတမြုပ်အကြိုက်ဆုံးပဲโอเคဟုတ်တရေကွာရိုက်တာပေါ့ဝိညာဉ်ကွာရိုက်တာပေါ့ဘယ်လိုပြမလဲဟိုတမီးတို့ရဲ့တာဖတ်၃ယောက်ကိုဟိုကလေးစားချေရပေါ့နော်ဟိုမီးနဲ့ရှုတ်ခဲ့ရပေါ့နော်တမီးတို့အဲတမီးတို့ဟာမကျင်တဲ့ပဲဘယ်လိုပြမလဲနာကြီးစွာနဲ့ဥမာတမီးတို့ရဲ့တပင်းနဲ့ဆန်အိမ်တွေကိုဝင်လာတဲ့သူတွေအကောင်လုံးတမီးရုပ်သေးကြိုးဆွဲနဲ့တာကရိုက်တာမျိုးလေးပါဟုတ်ကဲ့ပါဂျန်နဲ့နေရာတော့ထိုင်တော့ကြည့်လို့ရပါရဲ့ရှင်ရန်မိုက်ပဲကားကြီးပေါ့ပြောပြီးပါဟုတ်ဇက်ကတော့ကောင်းပါရဲ့အော်ထိုင်တော့ကြည့်ကြပါပြီးတော့လည်းတမီးတို့အားလုံးညီကောင်မောင်နှမတွေအားလုံးလည်းဟိုဝေဖန်ပေးကြပါလို့လည်းပြောချင်ပါတယ်ရှင်ဟုတ်တငယ်ချင်းတွေအားလုံးအားပေးကြပါတယ်တငယ်ချင်းတွေအားလည်းတို့ support ပေးရပါတော့ဖေဖေနဲ့မမေအားလည်းတမီးတို့ support ပေးရတငယ်ချင်းတွေဟဲ့နေတော့ရုပ်ရှင်ဇက်ကရိုက်နေရပြီပဲကောင်းလိုက်တာဆိုပြီးတော့အဲ့လိုတွေလည်းပြောကြတယ်နင်ကြိုးစားတော့နေကယ်မီစုရအောင်လုပ်နော်ဆိုပြီးတော့ပြောကြတယ်ဟိုတမီးလည်းအကောင်းဆုံးကြိုးစားသွားမှာပါဒီတမီးနဲ့ဆိုင်ရုပ်ရှင်ဇက်ကကြီးတွေဟိုဒီဇက်ကကြီးတွေလည်းအကောင်းဆုံးစူးစမ်းသွားမှာပါဟိုဒီဇက်ကကြီးတွေတွေမဟုတ်ဘူးတခြားဇက်ကတွေအကုန်လုံးကိုလည်းဇက်လန်တွေပဲဖြစ်ဇက်ကပဲဖြစ်ဖြစ်အကုန်လုံးတမင်းအကောင်းဆုံးစူးစမ်းသွားမှာပါရှင့်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တမင်းမူးတော့မှနေတော့လေဟိုတမင်းလှုပ်ရှင်တဲ့အနုပညာပေါ့နော်ဟိုမှာသူများတွေကြော်ညာပဲခုတ်ခေါ်ပေါ့နော်ဟိုဇက်လန်တွေပဲခုတ်ခေါ်အလားတာအခက်ခဲလည်းရှိတယ်ဟိုပြီးတော့လေဟိုကြော်ညာဆိုလို့ရှိလဲဟိုမနှက်ပြင်းရိုက်လို့မယ်မနှက်ပြင်းရိုက်တော့မယ်ဆိုရင်လဲဟိုဒီညခေါ်တော့ဟိုအဆင်မပြေဘူးပေါ့နော်တမင်းမူးတော့မှနေတော့ကလည်းတမင်းကြုံမှုတယ်ပေါ့နော်ဟိုတမင်းရေရိုက်မယ်ဟိုမနှက်ပြင်းလာခဲ့နော်ဘယ်နာပြောလိုက်တယ်အမမေကလည်းပြန်ပြောပြရတယ်ပေါ့ဟိုဟိုတမင်းတော့ဟိုဟိုမူးတော့ပါလားအဆင်မပြေအဲ့လိုပြင်ရင်ရတာများသွားတယ်ပေါ့နော်ဟုတ်ဟုတ်ကဲ့ရန်ကုန်မှာလာနေတာအခန်းငါပြီးတော့လာနေရပါရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တမီးကဒဝဲမှာသွားယူရရှင်ဟိုဆရာချေရရဲယူသွားပြီးမမေ့ချေရရဲယူသွားပါပြီရှင်ဟုတ်ချေရယူလိုက်ဆိုတော့ကိုရဲ့မိဘတွေကချေလို့မျက်နိုးလို့ပေါ့နော်ဟိုကိုမိဘတွေကဟိုကိုနာမမရှိတော့ဟိုအနေဝေးသွားတယ်ပေါ့မိဘတွေနဲ့မိဘတွေကတနေရာမှာနေတယ်ကိုကတနေရာမှာနေတယ်မဝေးသွားလို့ရှိရင်မိဘချေရကိုကဥတိုက်ပြီးတော့ကြီးညိုလို့လည်းရတယ်ဂရော့လို့လည်းရတယ်ပေါ့နော်
အဲ့ကြောင့်မူခြေရခြေရခံပြုတ်ပါဟောပေါ့နော်ခြေရခံရလဲဟိုဟာဟိုဆန်ဆန်နွေးမုတ်ပေါ့နော်အမှခြေဟိုဟာခြေပြားကိုတုတ်လိုက်တယ်တုတ်ပြီးလို့ရှိရင်လဲဟိုဟိုဟာဘယ်လိုပြမလဲဟိုဟာတပတ်အဖြူပေါ်မှာပေါ့နော်အမှအဲ့ဒီခြေထောက်ကိုခံလိုက်တယ်ပြီးတပီတော့ခေါင်းပေါ်မှာတင်လိုက်တယ်ပေါ့နော်အဲ့လိုလေခံဖြစ်ပါတယ်တဝဲသွားတော့ကလဲတပီတော့ယောဂီမဆုံးနဲ့ဟုတ်ကဲ့မမေခြေရနဲ့ဆရာခြေရယူရခံစားချက်ဘယ်လိုရှိလဲဟုတ်အရန်ပြောပါရှင်အဲ့ဒီတော့ကလဲတမန်ခြေရတခါမှမယူဘူးအဲ့ပထမဆုံးယူရဆိုတော့လဲအရန်ပြောပါတယ်ဟိုတမီးလက်ခြေရခံတော့ဆိုအဆမသိဘူးပေါ့နော်အဲ့လိုယူလိုက်ရအရန်ပြောပါတယ်မမေကိုလည်းပေါ့နော်မမေရဲ့ဟိုဟာချစ်ချင်းမြတ်တာတွေအကုန်လုံးဟိုတိလိုက်ရတယ်ပေါ့နော်မမေကိုလည်းအရန်ချစ်ပါတယ်မမေရဲ့ခြေရာဆိုယူပြီးလို့ရှိခေါင်းပေါ်တင်တယ်ဆရာအကြီးရာရောယူပြီးလို့ရှိခေါင်းပေါ်တင်တယ်အရန်ပီတီဖြစ်မိပါတယ်ဟုတ်ကဲ့ဟုတ်ပါမမေလည်းအဲ့လိုခဏဝေးတဲ့အချိန်တွေပိုင်းဆိုရင်ဟိုခြေရာလေးခရော့ဖြစ်လာဟုတ်ကဲ့တော့ဖြစ်ပါတယ်တခါကလေးဆိုရင်တမယမူးတော့မှနေတယ်အတော်နဲ့အဲ့ရတော့မမေတို့ကကိစ္စရှိလို့ပေါ့နော်လိုကိစ္စရှိလို့ကြွားပြန်သွားတော့ဆိုလေတမိဆိုညဘက်အဲ့လိုမရအောင်တမိကအဲ့လိုရှိမမေကိုဖက်အိတ်ရတာအဲ့လိုမရအောင်ရမ်းလန်းဒါလေးဆိုရင်ငိုမိတယ်ပေါ့နော်အော်တခါလေးဆိုမမေတို့ကဘယ်လိုပြောမလဲနေရ3ရက်လောက်ကြာသွားတာအဲ့ဒါဆိုတမိကအရန်မမေကိုလွမ်းတော့ပေါ့နော်အဲ့ဆိုမမေချေရနေကတော့ဖြစ်တယ်ဟာတမိကိုချစ်ပေးအပေးကြပါဦးရှင်ဒီတပင်နဲ့ဆန်အေရုပ်ရှင်ဇာတ်ကားကြီးကိုလည်းတမိအော်အကောင်းဆုံးစူးစမ်းပြီးတော့အကောင်းဆုံးတရုပ်ဆောင်သွားမှာပါရှင်။ဟိုတမျိုးလည်းချစ်ပြအပြေးကြပါဦးလို့လည်းပြောချင်ပါသေးရှင်။ဟုတ်အားလုံးကျေးဇူးတင်ပါတယ်။ Bye. In WMM လည်းကျေးဇူးများတင်ပါတယ်ရှင်။